lo ta ma ta le mu si do de ni o we ti he ki lo we le ka se lu lo bwa gung pha du he te ge o lo lo kwa kwa bwa le bwa gung mu ni a kla da ga ko bdu tho lo si we da ta ho ye khi ka nya na le na ga kwa sa ye phu kwa ni lo wi di me ye phu da ga lo lo kwa kwa ta na hi ni o lo o we da ko bdu tho ta ko kha lo lu thu thu we lo a tha khu ta bwe tho တော့မာတပူရောတော့ဟတ်တော်ကောမလောတော့ဒီတို့နပလနပေါ်ခေါ်တော်ကီအော်တော့ယခိကညာအော်လောတော့မာဝဲတသေးပါတော့ယရှုကဆူဆဲတာတော့စီဝဲတာဘွာလဲအတနဘာတာတော့အနာကိတဆူယကုတော့သူစီတယ်ယကဝိတဆူသူစီလေအဆောနဖို့ခွာဟိတ်ကီတော့ဟဲဆုအော်အဖဲမှုတော့တာနာဆော်လောခီအော်တော့မပလူထုတ်ထော်အော်လို့တော့ယေရှုဒူးဒါနာအလိုတော့မပလာကေဖူတာတော့ဟီလိုကေအော်လဲအပါလို့တော့မိရွာအစိုးကမောတတာတော့ဘွာခဲလက်ကမဲကမာဝဲတကူတီတော့တော့ဘွာခဲလက်ကမဲကမာလဲကေရတာလဲယေရှုမဝဲအဖဲမှုတော့အဝဲတာစိပါအပလဲဘော